လွှတ်တော်အတွင်မဲပေးဆုံးဖြတ်မှုမှတ်တမ်းတွေကိုအများပြည်သူကိုထုတ်ပြန်ပေးဖို့88မျိုးဆက်ငိမ့်ငိမ့်နဲ့ပွင့်လင်းလူဖွဲ့စည်းကတိုက်တွန်းလိုက်ပါတယ်ဇယက်ချိုင်းကပြဖို့ထားပါတယ်ခင်ဗျာတဆိုင်ရလွှတ်တော်အသီးသီးမှာကျင့်သွင်းတဲ့အဆိုတွေပေါ်လွှတ်တော်ကိုယ်စားလှယ်တွေကမဲပေးဆုံးဖြတ်တဲ့မှတ်တမ်းတွေကိုအများပြည်သူကိုထုတ်ပြန်ပေးတဲ့လို့88မျိုးဆက်ငိမ့်ငိမ့်နဲ့ပွင့်လင်းလူဖွဲ့စည်းကဥက္ကိုကြီးကပြောဆိုလိုက်တာပါဆိုရီပေါ်လွတ်တော်ကိုယ်စားလှယ်တွေရဲ့သဘောထားကိုပြည်သူတွေကသိရှိမှသာမိမိတို့ရွေးကောက်တင်မြှောက်မှုမှန်မှန်မှန်ကိုပြည်သူတွေကပြန်လည်သုံးသပ်နိုင်မှာဖြစ်တယ်လို့ဥက္ကိုကြီးကပြောပါတယ်။ကိုလွတ်တော်ကိုယ်စားလှယ်ကလွတ်တော်ထဲမှာကိုနဲ့အတူတူပေါ့သဘောထားတိုက်ဆိုင်ပြီးတော့ရက်တည်နေသလားဆန့်ကျင်ပြီးတော့ရက်တည်နေသလားဆိုတော့ဘာမှပြန်မသိရဘူး။ဒါကြောင့်မလို့လွတ်တော်တွင်မဲပေးဆုံးဖြတ်တဲ့မှတ်တမ်းတွေပေါ့ဒါ voting record တွေအဲ့ဒါတွေဟာအထူးလျှို့ဝှက်တဲ့ကိစ္စများမှအပေါက်အများပြည်သူကိုထုတ်ပြန်တင်တယ်လို့ကျွန်တော်တို့အဲ့လိုမြင်ပါတယ်။ဦးသိန်းစိန်အစိုးရလက်ထက်လွှတ်တော်မှာမဲပေးနည်းစနစ်ကိုလွှတ်တော်ဥက္ကဋ္ဌကဆုံးဖြတ်တာဖြစ်ပြီးအစိုးရအများစုကိုခလုံနှိပ်ပြီးလျှို့ဝှက်မဲပေးတဲ့စနစ်နဲ့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီစနစ်ဟာလွှတ်တော်အတွင်းကိုယ်စားလှယ်အချင်းချင်းရပ်တည်မှုကိုသိရှိနိုင်ပေမဲ့အများပြည်သူကတော့သိနိုင်ခြင်းမရှိခဲ့ပါဘူး။အဲ့ဒါအပြင်လွတ်တော်ရေးရသတင်းချက်လက်စုဆောင်တဲ့အဖွဲ့အစည်းတွေအတွက်လည်းလွတ်တော်တွင်မဲပေးဆုံးဖြတ်မှုမှတ်တမ်းတွေအပြင်အခြားသောမှတ်တမ်းတွေရယူဖို့လည်းဥပဒေအရအခက်အခဲတွေရှိခဲ့တယ်လို့ပွင့်လင်းမြမရှေ့ဆောင်အဖွဲ့ကသူတေသနတွဲဘက်ဒါရိုက်တာကိုထင်ကျော်ရေးကပြောပါတယ်။ NLD လွတ်တော်အနေနဲ့ဥပဒေတွေကိုပို့ပြီးတော့ပြည်သူတွေကိုအကျိုးပို့ပြီးဖော်ဆောင်နိုင်တဲ့ဥပဒေတွေကိုပြုဖို့ဆိုလို့ရှိရင်တော့ဒီ public consultation ပေါ့အများဒီအကျိုးစီးပွားသက်ဆိုင်တဲ့သူတွေဒီအများပြည်သူတွေကြားမှာချပြပြီးတော့အဲဒီဥရမျိုးပို့ပြီးတော့ကြေကြေပြင်းပြင်းဆွေးနွေးရမျိုးဖြစ်လာပြီးတော့အများပြည်သူရဲ့အမြင်တွေပို့ပြီးတော့ပါလာမယ်ဆိုလို့ရှိရင်အဲဒီဥရတွေကပြည်သူရဲ့အကျိုးစီးပွားကိုတကယ်ပေါ်ဆောင်နိုင်တဲ့ဥရတွေဖြစ်လာမယ်လို့ထင်ပါတယ်ပထမချိန်လွှတ်တော်ကျင်းပစဉ်ကနိုင်ငံတော်အဆင့်ထိပ်တန်းကိစ္စတွေမှာသာလျှို့ဝှက်မဲပေးစနစ်ကိုကျင့်သုံးခဲ့တာဖြစ်ပြီးယခုလွှတ်တော်ကိုယ်စားလှယ်တွေအနေနဲ့မိမိရည်ရည်ချက်ကိုမိမိမဲဆန္ဒနယ်ကပြည်သူတွေသိအောင်အင်တာနက်လူမှုကွန်ရက်တွေကိုအသုံးပြုပြီးဆောင်ရွက်နိုင်တယ်လို့ပထမချိန်လွှတ်တော်မှာတာဝန်ထမ်းဆောင်ခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တချို့ကဆိုပါတယ်ကျွန်တော်ကဇေယျချန်